မင်္ဂလာပါရှင်။တလင်တိုင်းမြတ်ဇူလိုင်လ28ရက်နေ့ည7နာရီခန့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမမြရယမုံပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံတော်အားမှာနေရဆွန့်ခွာထွက်ပြေးနေရသူ8သိန်းခွဲကျော်အထိတိုးလာဆိုတဲ့သတင်း။ကော့ကရိတ်မြို့နယ်မှာနှစ်ဖက်တိုက်ပွဲတွေပြန်လည်ဖြစ်ပွားလာဆိုတဲ့သတင်းတွေနဲ့အတူတည်တံစီရင်မှုကြောင့်ຫນွေဦးတော်လိုင်းရဲ့အရှိန်အဟုန်ပုံမပြင်းထန်လာနိုင်ဆိုတဲ့သတင်း။တိုက်ပွဲသတင်းတွေချက်ချင်းမတင်ကြဖို့ရန်ကုန်ယူဂျီတွေထပ်မံတောင်းဆိုလိုက်တဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့ဂါရူဒါရှိလို့ခေါ်တဲ့စီရေးလေကျင်းမှုမှာဂျပန်ပထမဆုံးချိန်ပါဝင်မဲ့သတင်းချိလက်နေပြည်သူတွေမြန်နှုန်းမြင့်အင်တာနက်အသုံးပြုနိုင်မှုအတွက်အမေရိကန်အစိုးရကဒေါ်လာတန်400အသုံးပြုမယ်ဆိုတဲ့သတင်းတွေနဲ့အတူအာဏာသိမ်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်လက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါနိုင်ငံတော်အားမှာစစ်တပ်အာဏာသိမ်းခဲ့တဲ့ပြီးခဲ့တဲ့နှစ်ဖေဖော်ဝါရီ1ရက်နေ့ကနေအခုနှစ်ဇူလိုင်လ18ရက်နေ့အထိနေရစွန်ခွာထွက်ပြေးနေရသူ8သိန်းခွဲကျော်အထိတိုးလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းဆက်ညှိနှိုင်းရေးယူ UNOCHA ကဇူလိုင်လ29ရက်နေ့မှာထုတ်ပြန်ပါတယ်။ UNOCHA အဆိုအရစစ်တပ်အာဏာသိမ်းပြီးနောက်ဖြစ်ပွားခဲ့တဲ့ပဋိပက္ခတွေနဲ့ဘဝမလုံခြုံမှုတွေကြောင့်နေရစွန်ခွာရသူ85,900 အထိရှိလာပြီးအာဏာမသိမ်းခင်နေရစွန့်ခွာသူအရေအတွက်နဲ့ပေါင်းလိုက်ရင်နေရစွန့်ခွာထွက်ပြေးနေရသူ 1.2 သန်းအထိရှိလာတယ်လို့ဆိုထားပါတယ်။ UNOCHA ရဲ့ထုတ်ပြန်ချက်တွေအရစစ်တပ်အာဏာသိမ်းပြီးနောက်နေရစွန့်ခွာထွက်ပြေးနေရသူဟာပြီးခဲ့တဲ့မေလအထိ6သိန်းနီးပါးသာရှိခဲ့ပြီးဇွန်နဲ့ဇူလိုင်နှစ်လအတွင်းနေရစွန့်ခွာထွက်ပြေးနေရသူ2သိန်းကျော်အထိတိုးလာတာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းဒီနယ်နဲ့တိုင်းဒေသကြီးအများပြားမှာအာဏာသိမ်းစစ်တပ်နဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကြောင့်မှတိုက်ပွဲတွေဆက်လက်ဖြစ်ပွားလျက်ရှိတာကြောင့်လုံခြုံရေးအခြေအနေတင်မာပြီးလူသားချင်းစာနာမှုလိုအပ်ချက်တွေဆက်လက်မြင့်တက်လျက်ရှိတယ်လို့ဆိုပါတယ်။စကိုင်းတိုင်းဒေသကြီးနဲ့ထိစပ်လျက်ရှိတဲ့ကချင်ပြည်နယ်ဖားကတ်မြို့နယ်မှာစစ်တပ်နဲ့ကချင်လူမျိုးရေးတပ်မတော်တို့ကြားမှာလက်နက်ကိုင်တိုက်ပွဲတွေပုံမပြင်းထန်လာတာကြောင့်အိုးအိမ်စွန့်ခွာရွှေ့ပြောင်းအခြေချရမှုတွေထပ်မံဖြစ်ပေါ်ခဲ့တာပါ။ဒါအပြင်ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်မှာတမတော်နဲ့ရခိုင်တပ်တော်တို့ကြောင့်ပြီးခဲ့တဲ့ဇူလိုင်16ရက်နေ့ကတိုက်ပွဲတွေဖြစ်ပွားပြီးနောက်လုံခြုံရေးအခြေအနေနဲ့မတည်ငြိမ်မှုတွေဖြစ်ပေါ်နေတယ်လို့ UNOCHA ကထုတ်ပြန်ထားပါတယ်။ကရင်မြို့သားစီယုံ KNU တပ်မဟာ6ထိန်းချုပ်နယ်မြေဖြစ်တဲ့ကော့ကရိတ်မြို့နယ်မှာစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တို့ကြောင့်နှစ်ဖက်ထိတွေ့တိုက်ပွဲတွေပြန်လည်ဖြစ်ပွားနေတယ်လို့ KNU ကထုတ်ပြန်ပါတယ်။ဇူလိုင်လ28ရက်နေ့မနက်6နာရီလောက်ကကော့ကရိတ်မြို့နယ်တောင်ဘက်ပိုင်းကမမတရားကုန်းရွာမှာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်တို့ကြားနှစ်နိုင်ကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီဘက်က9ဦးသေဆုံးပြီးအရာရှိတို့ထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့ဒေသအတွင်းသတင်းရင်းမြစ်ထံကနေသိရပါတယ်။အဲ့ဒီတိုက်ပွဲဖြစ်စဉ်အတွင်းမှာစစ်ကောင်စီဘက်ကကော့ကရိတ်မြို့ခလာရ69တပ်ထဲကလက်နက်ကြီးနဲ့ကျွရတွေထဲကိုရန်တမ်းပစ်ခတ်တာတွေပြုလုပ်ခဲ့တယ်လို့ KNU တပ်မဟာ6ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပြင်တမဟာ6နယ်မြေဖြစ်တဲ့ဝါလီဒေသအနီးကမြောက်ရီဝါလီကားလမ်းမအနီးမှာပြီးခဲ့တဲ့ဇူလိုင်28ရက်နေ့နေ့လယ်12နာရီအချိန်ခန့်ကနယ်မြေရှင်းလင်းရေးလှုပ်ဆောင်နေတဲ့စစ်ကောင်စီတပ်ကိုဖန်နိုစစ်ကြောင်းကမိုင်းဆွဲတိုက်ခိုက်ခဲ့ပါသေးတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကတပ်ခွဲမှု2ဦးအပါအဝင်2ဦးသေဆုံးခဲ့ပြီးတပ်သားတချို့ထိခိုက်ဒဏ်ရာရရှိသွားခဲ့တယ်လို့ဖန်နိုစစ်ကြောင်းကထုတ်ပြန်ပါတယ်။KNU ဒူပလာယာခရိုင်တမဟာ6နယ်မြေတွင်းမှာစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တို့ကြောင့်စစ်ရေးပဋိပက္ခတွေကြောင့်လက်ရှိအချိန်ထိထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဆောင်ပြည်သူဟာ6000ကျော်အထိတိုးလာတယ်လို့ကရင်ငင်းချမ်းရဲ့အထောက်အကူပြုကွန်ရက် KPSN ကထုတ်ပြန်ထားပါတယ်။ထပ်မံပြီးစစ်ကောင်စီကအာဏာသိမ်းထားတဲ့942ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဇင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အားမှာအာဏာသိမ်းမှုဖြစ်ခဲ့တဲ့ရက်ပေါင်း942ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2132ဦးထိရှိလာပြီဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူလည်း14,198ဦးရှိလာပြီဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3068ဦးရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖမ်းဆီးခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်လာပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရဲ့အသင်းထံမှအရယူဖော်ပြတာဖြစ်ပါတယ်။
စ်ကောင်စီကဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူတွေကိုတည်တံ့စီရင်ကွပ်မျက်လိုက်တဲ့အတွက်နွေဦးတော်လိုင်းရဲ့အရှိန်အဟုန်ပုံမပြင်းထန်လာနိုင်ပြီးငင်းချရင်ဆွေးနွေးပွဲအမှောင်ကျသွားပြီလို့နိုင်ငံရေးလှလာသုံးသက်သူတွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုကိုတီဟာကတင်ဆက်ပေးထားပါတယ်။စစ်ကောင်စီကဒီမိုကရေစီရဲ့တကြွလှုပ်ရှားသူတွေကိုတည်တံ့စီရင်ကွပ်မျက်လိုက်တဲ့အတွက်နေဦးတော်လိုင်းအရှိန်ဟုန်ပုံမပြင်းထန်လာနိုင်ပြီးငြိမ်းချမ်းရေးဆွေးနွေးပွဲအမှောင်ကျသွားပြီလို့နိုင်ငံရေးလှိလာသုံးသက်သူတွေကပြောဆိုလိုက်ပါတယ်။အာဏာသိမ်းစစ်ကောင်စီဟာဒီမိုကရေစီရဲ့တကြွလှုပ်ရှားသူတွေဖြစ်တဲ့ကိုချင်းမီ၊ကိုဖြိုးစရာတော်၊ကိုလာမျိုးအောင်နဲ့ကိုအောင်သူရဇော်တို့ကိုအချင်းထောင်လှုပ်ထုပ်လုံနည်းတဲ့အတိုင်းတည်တံ့စီရင်လိုက်ပြီလို့ပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့မှာထုတ်ပြန်ကြေညာခဲ့တာပါ။ဒါအပြင်ပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာလည်းတည်တံ့စီရင်မှုမှန်ကန်ကြောင်းနဲ့သူတို့လေးဦးဟာတည်တံ့အချင်းချင်းကြားခံတဲ့နယ်သူတွေဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းကပြောဆိုသွားပါတယ်။နိုင်ငံရေးလှိလာသုံးသက်သူဦးတန်းစိုးနိုင်ကတော့တည်တံ့စီရင်မှုကြောင့်ຫນွေဦးတော်လိုင်းရဲ့အရှိန်ဟုန်ပြင်းထန်လာနိုင်ပြီးမြမငင်းချိုင်းဆွေးနွေးပွဲအမှောင်ကျအားနည်းသွားပြီလို့ပြောပါတယ်။ဒီရပိုင်းတွေအတွင်းမှာဗမာပြည်ရဲ့ကျွန်တော်တို့ຫນွေဦးတော်လိုင်းရဲ့လှုပ်ရှားမှုဟာပိုပြီးရှင်ဟိုမြန်မာပြင်ထန်လာလိမ့်မယ်လို့ယူဆပါတယ်။အဲ့ဒီအချိန်ဒီအောက်မှာစစ်ကောင်စီကပြောနေတဲ့ရင်းနှီးဆွေးနွေးပွဲဆိုတာကိုဘယ်အင်အားစုကမှယုံကြည်လက်ခံပြီးတော့ဆွေးနွေးကြမယ်လို့ယူဆပါဘူး။ဒါကြောင့်ဒီဖြစ်ရကနော်ညဦးတော်လှန်ရေးအရှင်အဟုန်မူတာမြင့်တင်စေနိုင်ပြီးတော့ငင်းချမ်းရေးအလားလားပုံမူပြီးတော့မှောင်ကျအားနည်းသွားပြီလို့ကျွန်တော်တော့သုံးသပ်ပါတယ်ခင်ဗျ။စစ်ကောင်စီဟာနိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာအစိုးရတွေအပါအဝင်အာဆီယံအထူးကိုယ်စားလှယ်တို့ကန့်ကွက်နေတဲ့ကြားကနိုင်ငံရေးအကျဉ်းသား၄ဦးကိုတည်တံ့စီရင်ခဲ့တာဖြစ်ပါတယ်။တည်တံ့စီရင်မှုပေါ်နှွေဦးတော်လိုင်းအင်အားစုတွေကစစ်ကောင်စီကိုတွေးကြည့်ပြန်ဆက်ဖို့အတွက်ဇေယျသောစစ်စင်ရေးလို့အမည်ပေးထားတဲ့စစ်စင်ရေးတွေကိုနိုင်ငံတော်မှာအရှိန်အဟုန်နဲ့လှုပ်ဆောင်မှုပြင်ဆင်နေကြပါတယ်။နိုင်ငံရေးလှိလာသုံးသက်သူဒေါက်တာဆိုင်းကြည်စင်ဆိုးကတော့တည်တံ့စီရင်မှုကနိုင်ငံရေးပြည်ပခါတွေဖြည့်ရှင်းမဲ့တွေးဆဆွေးနွေးလမ်းကြောင်းမဖြစ်နိုင်တော့ဘဲနာကျင်မှုတွေပုံများသွားအောင်လှုပ်ဆောင်တဲ့သဘောဖြစ်တယ်လို့ဝေဖန်ထားပါတယ်။ဒီစစ်ကောင်စီကလုတ်ပြရတဲ့ဥစ္စာကဟိုဆွေးနွေးဖို့ဖိတ်ခေါ်တယ်ဆိုတဲ့ဟာလုတ်ပြရတယ်ပြီးတော့အပြည့်ရဖို့အတွက်တိုက်တွန်းတယ်ဆိုတဲ့ဟာကိုပြောဆိုနေတယ်ပြီးတော့ဟိုဟာနောက်နှစ်မှာသူရွေးကောက်ပွဲလုပ်ဖို့အတွက်ပြင်ဆင်နေတယ်ဆိုတဲ့ဟာကိုလုတ်နေတယ်ဆိုတော့အဲ့လိုမျိုးသူရဲ့လုတ်နေတဲ့ဟာနဲ့အခုဒီလိုမျိုးတက်လိုက်တဲ့ဥစ္စာနဲ့ဆိုရင်သူလုတ်နေတဲ့ဥစ္စာကတကယ်ကြီးလေကျွန်တော်တကယ်ငြင်းချမ်းစေခြင်းတကယ်ဆွေးနွေးစီချင်လို့ဆိုတဲ့အတိတ်ပဲဟုတ်ပါတယ်လို့ပြောလို့မရတော့အခုသူလှုပ်လိုက်တဲ့ဥစ္စာတစ်ဖက်နဲ့တစ်ဖက်ကြားထဲမှာနာကျင်စရာဟိုခွင့်မလွတ်ဘူးဆိုတဲ့အရာကြီးပုံပြီးများသွားအောင်သူကတက်ပြလိုက်တဲ့သဘောဖြစ်တယ်အမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင် Federal Democracy အင်အားစုအဖွဲ့ခုနှစ်ဖွဲ့ကလည်းစစ်ကောင်စီရဲ့တည်တံ့စီရင်ခဲ့တဲ့လုပ်ရဟာပြဋ္ဌာန်းထားတဲ့ဥပဒေလိုထိုးလုံနည်းတွေနဲ့ညီညွတ်မှုမရှိပဲအကြမ်းဖက်လူသတ်မှုတသက်တာဖြစ်တယ်လို့ဇူလိုင်လ26ရက်နေ့မှာထုတ်ပြန်ထားပါတယ်ဒါအပြင်တည်တံ့စီရင်မှုအတွက်စစ်ကောင်စီကိုပြည်သူလူထုတည်ရလုံးရင်အင်တိုက်အားတိုက်ပါဝင်မှုနဲ့နိုင်ငံရေးစစ်ရေးတပ်တမန်ရေးအုပ်ချုပ်ရေးစစ်မျက်နှာအစုံမှာဖြစ်နိုင်တဲ့နီးလန်းအားလုံးနဲ့တော်လန်တိုက်ပွဲဝင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးနေတဲ့အပြည့်ရဲ့ PPSD အဖွဲ့ပြောခွင့်ရဘူမူကြီးစောကျော်ညောင်းကလည်းတည်တံ့စီရင်မှုကြောင့်အားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲဖြစ်မြောက်ရေးအတွက်ထိခိုက်နစ်နာမှုတွေရှိလာနိုင်တယ်လို့အကြက်တဲအခက်အခဲတွေပုံမဖြစ်လာနိုင်တယ်လို့ဝန်ခံပြောဆိုထားပါတယ်။စစ်စင်ရေးတွေတွန်းမြင်လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်ပြည်သူတွေအပါအဝင်သတင်းမီဒီယာတွေအနေနဲ့တိုက်ခိုက်မှုသတင်းတွေကိုချက်ချင်းမတင်ကြဖို့ရန်ကုန်မြို့ပြပျောက်ကြားအဖွဲ့တွေကထပ်မံတောင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုဗီကီကတင်ဆက်ပေးထားပါတယ်။စစ်စင်ရေးတွေတွန်းမြင်လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်ကြောင့်ပြည်သူအပါအဝင်သတင်းမီဒီယာတွေအနေနဲ့တိုက်ခိုက်မှုသတင်းတွေကိုချက်ချင်းမတင်ကြဖို့ရန်ကုန်မြို့ပြပျောက်ကြားအဖွဲ့ UG တွေကထပ်မံတောင်းဆိုလိုက်ပါတယ်။စစ်ကောင်စီဟာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေဖြစ်တဲ့ကိုချင်းမီ၊ကိုစရာတော်အပါအဝင်၄ဦးတို့ကိုတည်တံ့စီရင်လိုက်တဲ့အပေါ်တုံ့ပြန်လက်စားချေဖို့အတွက်မြို့ပြပျောက်ကြားတပ်ဖွဲ့တွေကစစ်စင်ရေးတွေတိုးမြင့်သွားဖို့စီစဉ်ထားတာပါ။ဒါကြောင့်ပြည်သူတွေအပါအဝင်သတင်းမီဒီယာတွေအနေနဲ့တိုက်ခိုက်မှုသတင်းတွေကိုချက်ချင်းမတင်ကြဖို့နဲ့သက်ဆိုင်ရာ UG အဖွဲ့တွေကထုတ်ပြန်ကြေညာမှသတင်းတင်ပေးကြဖို့တောင်းဆိုလိုက်တာပါ။ကျွန်တော်တို့တွေဒီဖောက်ခွေးမရှင်ပဲဖြစ်ဖြစ်အပြစ်ခတ်တိုက်ခိုက်မရှင်ပဲဖြစ်ဖြစ်ပေါ့နော်မရှင်တစ်ခုလောက်တော့မယ်ဆိုလို့ရှိရင်ဖောက်ခွေးလုံးမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီဖောက်ခွေးကိုလက်လွတ်စပယ်မလုပ်ဘူးကျွန်တော်တို့များသောအဖြစ်ကခလန်းခန်းကနေကြည့်နေတာများတယ်ဒါပေမဲ့ဖောက်ခွေးကကျွန်တော်တို့ကထွက်ဖို့အတွက်အချိန်ရှိတယ်ဗျအဲ့တော့ပြည်သူလူထုတွေတချို့မီဒီယာကြီးတွေအနေနဲ့ကသတင်းကိုအူဖျက်ဖျက်မတင်ကြပါနဲ့လို့ကျွန်တော်တောင်းဆိုခြင်းနဲ့အာကျွန်တော်တို့အတွက်ကိုကျွန်တော်တို့page အသီးသီးဒီအဖွဲ့အသီးသီးကနေထုတ်ပြန်ကြေညာပြီးမှသာလင်ထုတ်ပြန်ကြေညာပေးကြပါလို့သတင်းတင်ပေးကြပါလို့ကျွန်တော်မေတ္တာရက်ခံကြပါတယ်ဗျ
ရန်ကုန်မြို့ပြပျောက်ကြားအဖွဲ့ယူကြီးတွေကတော့အခုစစ်စင်ရေးကိုဇေယတော်စစ်စင်ရေးလို့အမည်ပေးထားပြီးတိုက်ခိုက်မှုတွေအရှိန်ဟုန်နဲ့လှုပ်ဆောင်သွားဖို့ပြင်ဆင်ထားတာပါ ပြီးခဲ့တဲ့ဇူလိုင်လ28ရက်နေ့ညကလည်းရန်ကုန်တိုင်းတာကိတာမြို့နယ်ရဲစခန်းတစ်ခုကိုတောင်းစစ်သည့်အဖွဲ့ကဇေယတော်စစ်စင်ရေးအဖြစ်ဖောက်ခွဲတိုက်ခိုက်ခဲ့ပါတယ်။လက်ရှိမှာတော့စစ်ကောင်စီဟာရန်ကုန်မြို့ပေါ်မှာလုံခြုံရေးတင်းကျပ်ထားသလိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေအပြင်အရက်ဝတ်တွေနဲ့ပါလုံခြုံရေးယူထားတာဖြစ်ပါတယ်။ နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အမေရိကန်ဩစတေးလျတို့နဲ့အတူလာမယ့်ဩဂုတ်လအတွင်းအင်ဒိုနီးရှားနိုင်ငံမှာပထမဆုံးအကြိမ်စီးရဲလေ့ကျင့်မှုမှာဂျပန်ကာကွယ်ရေးတပ်ဖွဲ့ဝင်တွေပါဝင်လာမှာဖြစ်တယ်လို့ဂျပန်ဝန်ကြီးချုပ်ကအင်ဒိုနီးရှားသမ္မတနဲ့ဆွေးနွေးပြီးနောက်ပြောဆိုခဲ့တာပါ။ဒီသတင်းကိုကိုအားတိတ်ကတင်ဆက်ပေးထားပါတယ်။ အမေရိကန်ဩစတြေးလျနဲ့အတူလာမယ့်ဩဂုတ်လမှာအင်ဒိုနီးရှားနိုင်ငံမှာပထမဆုံးအကြိမ်စီးရဲလေ့ကျင့်မှုမှာဂျပန်ကာကွယ်ရေးတပ်ဖွဲ့တွေပါဝင်လာမှာဖြစ်တယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိတာကအင်ဒိုနီးရှားတမန်တော်နဲ့သူဆုံပြီးနောက်မှာပြောဆိုခဲ့ပါတယ်။အင်ဒိုပစိဖိတ်ဒေသအတွင်းတရုတ်ရဲ့ဩဇာအခိုင်အမာကြီးထွားလာနေတာကိုအမေရိကန်နဲ့ဒေသတွေမဟာမိတ်တွေကတံပြန်
ရှားသမ္မတကတရုတ်သမ္မတရှီချင်းဖြင့်နဲ့စာနယ်ရိတ်ခါဖူလုံရေးအတွက်နိုင်ငံခြားကုန်သွယ်မှုကိုမြင့်တင်ဖို့စီးပွားရေးလိုနယ်ပယ်တွေမှာပူးပေါင်းဆောင်ရွက်မှုတွေတိုးချဲ့သွားမယ်ဆိုတဲ့ထိပ်သီးသစ်ဆောင်ပွဲအတွက်တရုတ်နိုင်ငံကိုတွားရောက်လည်ပတ်ပြီးနောက်တရက်အခြားမှာကီရှိဂျာနဲ့ဂျိုကိုဗီတို့တွေ့ဆုံခဲ့ကြတာဖြစ်ပါတယ်။အင်ဒိုနီးရှားကကျွန်တော်တို့နဲ့မဟာဗျူဟာကြားတဲ့ပန်းတိုင်တွေကိုမျှဝေပေးတဲ့ဗျူဟာမျှမဲ့ဖက်ဖြစ်တယ်လို့ကီရှိဂျာကသူတို့နှစ်ဦးတွေ့ဆုံပွဲပြီးနောက်သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။အင်ဒိုနီးရှားနဲ့အမေရိကန်တို့နှစ်စဉ်ပြုလုပ်နေတဲ့စီးရင်လက်ချင်းမှုဟာအရင်နှစ်တွေထက်တိတိတသားပုံမကြီးမားလာမှာဖြစ်တယ်လို့အမေရိကန်နိုင်ငံကပြောဆိုထားပါတယ်။အခြေခံအဆောက်အုံစီမံဂိတ်တွေနဲ့တဘာဝဘေးအန္တရာယ်ကြိုတင်ကာကွယ်ရေးအတွက်အင်ဒိုနီးရှားအစိုးရကိုယန်း 43.6 ဘီလီယံဂျပန်ကချင်းငွေပေးသွားမှာဖြစ်တယ်လို့စွမ်းအင်အပါအဝင်နယ်ပယ်များစွာမှာလည်းပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။အင်ဒိုနီးရှားနိုင်ငံနဲ့နိုင်ငံဆက်ဆံရေးအတွက်လက်တွေ့ကြတဲ့ကဏ္ဍတွေကိုအလေးပေးပြောဆိုခဲ့ကြပြီးအသေးစိတ်အချက်လက်တွေကိုမဖော်ပြထားပေမဲ့ဒီနေ့နောက်ပိုင်းမှာလက်မှတ်ရေးထိုးမယ်အင်ဒိုနီးရှားဂျပန်စီးပွားရေးပူးပေါင်းဆောင်ရွက်မှုတဘောတူညီချက်ရဲ့အပြောင်းအလဲတွေကိုနိုင်ငံတဘောတူခဲ့ကြတယ်လို့သိရပါတယ်။2009ခုနှစ်ကနီကုန်းချုပ်ခဲ့တဲ့ဂျပန်ဈေးကွက်တွေကိုတိုးချဲ့ဝင်ရောက်ဖို့နဲ့အခွန်ကောက်ခံမှုတွေကိုလျှော့ချဖို့ရည်ရွယ်ထားပြီးတဘောတူညီချက်တွေကိုပြန်လည်ညှိနှိုင်းမှုတွေလှုပ်ဆောင်ခဲ့ကြပါတယ်။တူနာငပြောသည့်နနက်သီးနဲ့တရက်သီးထွက်ကုန်တွေဈေးကွက်ဝင်ရောက်မှုစတဲ့တူနာငါးတွေအပေါ်အခွန်လျှော့ဖို့ပေးဖို့ဂျပန်ကိုတောင်းဆိုပါတယ်လို့ဂျိုဂိုဝီကပြောခဲ့ပါတယ်။ဂျပန်ကအင်ဒိုနီးရှားနိုင်ငံကိုတင်သွင်းမှုမှာ2020ခုနှစ်ကကန်ဒေါ်လာ 9.2 ဘီလီယံရှိပြီးဂျပန်ကိုတင်ပို့မှုမှာကန်ဒေါ်လာ 14.5 ဘီလီယံရှိတယ်လို့ Refinitivity ကပြုစုထားတဲ့ IMF အချက်အလက်တွေကသိရပါဗျ။ Japan Motor ကထုတ်လုပ်တဲ့ Toyota Motor Corporation ကဒါမင်ကနေအတွင်းလျှက်စစ်ကားတွေထုတ်လုပ်ဖို့အတွက်အင်ဒိုနီးရှားမှာ 29.1 ထရီလီယံရူပီယာယင်းနည်းမနံသွားဖို့အစီအစဉ်ရှိနေတယ်လို့ Mitsubishi Motor Corporation ကလည်းအင်ဒိုနီးရှားနိုင်ငံမှာ2022ခုနှစ်ကနေ2025ခုနှစ်အတွင်း10ထရီလီယံရူပီယာယင်းနည်းမနံသွားဖို့အစီအစဉ်ထားတယ်လို့သိရပါဗျ။ကျွန်တော်အသက်ဘာဒီသတင်းကို Writer မှမိညာကိုကတင်ဆက်ပေးထားတာပါ။အမေရိကန်နိုင်ငံတွင်ကကျေးလက်ဒေသတွေမှာနေထိုင်တဲ့ပြည်သူ3000ကျော်နဲ့ပြည်နယ်ဆက်တပ်ပြည်နယ်ကစီးပွားရေးလုပ်ငန်းတွေအတွက်မြန်နှုန်းမြင့်အင်တာနက်ထောက်ပံ့ပေးနိုင်ဖို့အမေရိကန်ဒေါ်လာ401မီလီယံအသုံးပြုသွားမှာဖြစ်တယ်လို့ကြေညာလိုက်ပါတယ်။ဒီကြောင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။အမေရိကန်နိုင်ငံတွင်းကကျေးလက်ဒေသတွေမှာနေထိုင်တဲ့ပြည်သူ3000ကျော်နဲ့ပြည်နယ်71ပြည်နယ်ကစီးပွားရေးလုပ်ငန်းတွေအတွက်မြန်နှုန်းမြင့်အင်တာနက်ကိုထောက်ပံ့ပေးနိုင်ဖို့အမေရိကန်ဒေါ်လာ401မီလီယံအသုံးပြုသွားမှာဖြစ်တယ်လို့ကြေညာခဲ့ပါတယ်။အဲ့ဒီအစီအစဉ်မှာ website platform တွေကိုလက်လန်းမီအသုံးပြုနိုင်ဖို့အတွက်အစိုးရရဲ့အစိတ်အပိုင်းဖြစ်ပါဝင်တာပါ။ကျွန်တော်တို့ကဒီငွေတွေနဲ့အတူလူတိုင်းအတွက်သင့်တော်ပြီးယုံကြည်စိတ်ချရတဲ့အင်တာနက်ဖြစ်စေရေးလို့ဆိုတဲ့သမ္မတဘိုင်ဒန်ရဲ့ဦးတည်ရည်ရွယ်ချက်ကိုနှီးဆက်ဖို့တလန်းပို့သွိုးသွားတာဖြစ်တယ်လို့အခြေခံအဆောက်အအုံဆိုင်ရာချိတ်ဆက်ဆောင်ရွက်သူ Mitch Landrieu ကသတင်းတောက်တွေကိုပြောဆိုခဲ့ပါတယ်။ American ဒုတိယသမ္မတ Kamala Harris ကလည်းဝင်ငွေနှဲပါတဲ့လူမှုအစုအဖွဲ့တွေကိုဒေါ်လာဘီလီယံနဲ့ချီရင်းနှီးမြှုပ်နှံကြဖို့ဆောင်ရွက်ထားတဲ့ Company နဲ့ Foundation တွေပါဝင်တဲ့စီးပွားရေးအခွင့်အလမ်းညွန်ပေါင်းအဖွဲ့ရဲ့အချက်အလက်တွေကိုကြေညာဖို့ New York မြို့ကိုတွားရောက်ခဲ့တယ်လို့သိရပါတယ်။
အင်ဂျူရောရဲ့ပြောဆိုချက်အရဒီအစုဖွဲ့ရဲ့ရည်ရွယ်ချက်ဟာအယောင်သွေးစုံလင်ပြီးအာရုံစူးစိုက်မှုမျက်ကွယ်မှာရှိနေတဲ့လူမှုအစုဖွဲ့တွေအတွက်စီးပွားရေးဆိုင်ရာကွဲပြားခြားနားချက်တွေကိုလျှော့ချပြီးအခွင့်အလမ်းမြင့်တင်ဆောင်ရွက်ဖို့ဖြစ်တယ်လို့သိရပါတယ်။ချင်းငွေနဲ့ချောက်ထားမှုရန်ပုံငွေတွေပါဝင်တဲ့ဒေါ်လာ400မီလီယံကိုရီကွန်နက်ပရိုဂရမ်ကပေးအပ်တာဖြစ်ပြီး American Cyber Uzitana United States Department of Agriculture USDA ကလည်းရန်ပုံငွေတရက်ပါဝင်ထားတယ်လို့သိရပါတယ်။ညံနှုံးမြင့် Internet စီမံကိန်းကို Alaska, Arizona, Arkansas, California, Colorado, Idaho, Montana, New Mexico, Nevada, မြောက်ပိုင်းဒါကိုတာနဲ့ Texas ပြည်နယ်တွေမှာ account ထဲပေါ်မှာဖြစ်တယ်လို့ USDA ကပြောဆိုထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို Writer သတင်းဌာနမှမိញံကိုကားတင်ဆက်ပေးထားပါတယ်။ မနက်ဖြန်ဇူလိုင်လ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းအလဲပိုင်းနဲ့တောင်ပိုင်းတို့မှာတောင်အနောက်တောင်လေများပြန်လည်တိုက်ခတ်နေနိုင်ပါတယ်။မုတ်တုံလင်းခြေနေမှာမုတ်တုံလင်းဖြစ်အားနဲ့မြောင်နယ်ဟာထင်ထင်ရှားရှားမရှိပါ။ဘင်္ဂလားပင်လယ်အော်နောက်တောင်ပိုင်းထဲလေပွေလှိုင်းဆဲမှာလည်းအီကွေတာရဲ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့ဆ
မိုးချင်းနယ်မှာစကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်မူရနိုင်ပြီးကယားပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကျကျနဲ့ကြံသေးသားတွေမှာနေရာကွက်ကြားမူရနိုင်ပါတယ်မြမပင်လေပြည်မှာတောင်အရှေ့တောင်လေဟာတနိုင်ကို9မိုင်ကနေ10မိုင်ထိတိုက်ခတ်နိုင်ပြီးလိုင်းတင်တင်ရှိနိုင်ပါတယ် ဒီမိုလေဝတာအစီအစဉ်ကိုတော့မြို့သားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေညာ၈နာရီထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website နဲ့ညာ9နာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနားဆင်နိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။